Nó ra. လူဘဝကလေဘာကုန်းနဲ့ဝါနဲ့နှလုံးနဲ့မလို့ပဲတော်တော်ကိုကျေပြတ်ပါတယ်နော်ဒီဟိုမွေးတဲ့အချိန်ကနေပြီးတော့ပေါ့နော်အခုချိန်ဒီကျမတို့ဖြတ်သန်းနေရစေပေါ့နောက်လည်းဘလို့ဖြတ်သန်းမှာမသိပေါ့အဲ့မဲ့အဲ့လိုချိန်ကမှာကျမတို့ကြုံရတဲ့ဒုက္ခတွေကအများကြီးပါဒီလိုပဲသုဒ္ဓရာစာပေတွေယတ္တစာပေတွေဓမ္မစာပေတွေကဒီလူငယ်တွေဘဝကိုပြောင်းလဲပေးတာပါဆိုတော့ကျမပရဟိတဓမ္မတစ်ပိုင်းဇာယိဆရာဓမ္မတစ်ပိုင်းဖြစ်လာတာစာပေကြောင့်အခုကြတဲ့အခါကျတော့လည်းပဲပရဟိတကကျမရဲ့စာပေဘက်ကိုအထောက်အကူပြုတယ်ဘာဖြစ်လို့လဲဆိုတော့ပရဟိတတွေလုံရင်းနဲ့တွေ့လာတဲ့အတွေ့အကြုံလေးတွေကိုကျမစာရေးဖြစ်တယ်အဲ့တော့ပရဟိတကြောင့်ကျမစာရေးဖြစ်တယ်အဲ့ဒီစာဘာလို့အကြောင်းအရာမျိုးတွေလဲဆိုဘဝတရုပ်ဖော်တွေပေါ့အဲ့ဒီဘဝတရုပ်ဖော်တွေကိုရေးဖြစ်တယ်ဟာဒီစာတွေကိုစာဖတ်ပရိသတ်တွေကဖတ်ဖြစ်တယ်ဖတ်ဖြစ်တဲ့အခါကျတော့ဒီလိုလူမျိုးတွေကိုကူညီဖို့လို့တွန်းအားပေးတယ်ဒီစာပေကြောင့်ကျွန်မကပရဟိတတွေပုံလို့ဖြစ်တယ်ပေါ့အရင်ကတော့ကျွန်မကပရဟိတတမတတ်တယ်ပဲလေနိုင်ရကူညီမှုအသိဉာဏ်ကိုစာထောင်တွေကကျွန်မတို့ပါလာခဲ့တာပေါ့ဆရာကြီးတွေစပြီးတော့ထူထောင်ကလေးက2010စကတဲ့ကဇန်နဝါရီတရက်နေ့တွေအစပါခဲ့တယ်။နိုင်ကြီးကုညမှုအသိဉာဏ်ကိုပြီးတော့မှတစ်ခါတဖြည်းဖြည်းနဲ့ကျွန်မတို့မိဘမဲ့ကလေးတွေပြုစုစောင့်ရှောက်တာ။အဲမိဘမဲ့ကလေးတွေပြုစုစောင့်ရှောက်ရင်းနဲ့မှ HIV positive ကလေးတွေ့တဲ့အခါကျတော့ဘယ်မိဘမဲ့ကြောင့်မှလက်မခံတော့။အဲကျွန်မတို့ကဒုက္ခရိပ်မြုံဆိုတာကိုထူထောင်လိုက်ရတယ်။အဲ့တော့ဒုက္ခရဲ့မြုံဂေဟာအပိုင်းတစ်ခုဖြစ်လာတယ်အဖွဲအစည်းကြီးတစ်ခုဖြစ်လာတာပေါ့နောက်တစ်ခါအောင်မြေဆိုတဲ့ပညာဒါနအကြောင်းတစ်ကြောင်း2000ခုနှစ်တည်းကဆလာတာအခုချိန်ဒီပါ10တန်းကျောင်းသားတွေကြီးပဲ10တန်းကျောင်းသားတွေကိုလက်ခံဆောင်ရှောက်ပေးတာပေါ့နောက်တစ်ခါနိုင်ရေးကွန်ယူမှုအသင်းတွေနိုင်ရေးကွန်ယူမှုအသင်းမှာလုပ်ရင်းနဲ့အသုဘတွေသွားပို့ရင်းနဲ့မှာဂီလာနာတွေတွေ့လာတဲ့အခါကျတော့ဒီစစ်စာရေးဂီလာနာဘူဝါရေးသာဆိုတာထပ်ပြီးတော့ထူထောင်ပြပြန်တယ်နော်နောက်တစ်ခါအိုပလဲမြို့တဲ့မင်္ဂလာတော်ပလဲမျိုးတွေမှာအနုပညာရှင်များအတွက်အနုပညာစည်းစာရိတ်ဆိုတာအခုအဲ့ဒါတခါဆက်ပြီးတော့ထူထောင်ပြပြန်တယ်။ကျမပရဟိတလုပ်ငန်းတွေကတစ်နေ့တစ်နေ့ကိုမလည်နိုင်ဘူး။ခုနှစ်ရက်မှာတစ်ရက်တစ်ခုသွားရင်တော့ကျမမလောက်ဘူး။ပြောမဆိုလို့ဟိုတစ်နေ့မှာတစ်နေ့ကုန်နေမယ်ဆိုတော့မလောက်ဘူး။အဲ့ဒီအပေါ်မှာမှအခုခစ်ပြောင်းတဲ့အချိန်အစိုးရသစ်လက်ထက်မှာအစိုးရသစ်လက်ထက်မှာအဓိကလိုအပ်တဲ့ပြည်သူအကျိုးပုံမှုဖော်ဆောင်ရင်းနဲ့အဂတိတရားကင်းရှင်းရေးအတွက်လွတ်တော်ကိုယ်စားလှယ်တွေနဲ့ပါတီဝင်တွေတွေမဟုတ်ဘူးအယက်သားတွေပါထတ်ထည်တဲ့အခါကျတော့ကျမအဲ့နေရာမှာတာဝန်သွားထမ်းဆောင်ပါဗျာညောဒီအစိုးရရဲ့ဌာနတွေရဲ့အလုပ်ကလူတွေကိုဝန်ဆောင်မှုပေးတာလေကျမကပရဟိတသမားတယောက်အနေနဲ့လဲကျမကလူတွေကွက်လက်တွေရလူမှုဝန်ဆောင်မှုလုပ်ငန်းတွေလုပ်တာလေအဲ့တော့တခုကတော့ဝန်ထမ်းစီမံစည်းကမ်းနဲ့ဘောင်တွေကဘာလုပ်နိုင်လဲအစိုးရကပြည်သူလူထုကိုဘာတွေကူညီနိုင်လဲပရဟိတသမားကပြည်သူလူထုကိုဘာတွေဝန်ဆောင်မှုပေးနိုင်လဲဆိုတော့ကျမအဲ့နေရာကိုရောက်သွားတဲ့အခါကျတော့အစိုးရကလှုပ်ပေးနိုင်တဲ့ဟာကိုလည်းကျမတာဝန်ရလှုပ်ပေးနိုင်ပြီးတော့မှဒီတဲ့လိုအပ်တာတွေရှိရင်လည်းပဲအစိုးရလှုပ်တာကိုနောက်ထပ်နောက်ထပ်စောင့်ဝင်နေပဲနဲ့ပရဟိတသမားတွေလူမှုရေးအကျိုးဆောင်နေနဲ့ပေါင်းပြီးတော့ကွန်ရက်လုပ်ပြီးတော့ထပ်ပြီးတော့ညီမတို့ထပ်လောင်းပြီးတော့ဖြစ်ဆွတ်လို့ရတော့လူမှုအကျိုးကိုမြန်မြန်ဆန်းဆန်းပုံမှုပြီးတော့ဖော်ဆောင်နိုင်တာပေါ့ဒီသူများတို့ရဲ့အမြင့်အကျေးနော်ပြည်သူလူထုရဲ့နော်အမိတ်တရိုက်ကတအားလို့ရှင်းပြရတဲ့အတွက်အဲ့လိုတအားလို့အလုပ်မျိုးဘယ်သူလုပ်လို့ပြောသူမှမလုပ်ဘူးသူတို့အင်ဂျင်နီယာမလုပ်လို့နောက်ဝေးဖြစ်ထားတာမှာအဲ့တော့ဒီအလုပ်လုပ်ရတာဟာလေတကယ်ကုသိုလ်ကြီးတဲ့အလုပ်နော်ပတ်စံဘာမှရတာမဟုတ်ပတ်စံရောက်လို့ချင်းအလုပ်ကြီးအများကြီးရှိတယ်ဟုတ်တယ်မလားအဲ့ဒါတကယ်ကုသိုလ်အလုပ်အနိတ္တဆုံးကုသိုလ်အလုပ်မျိုးဟုတ်တယ်အမြင့်မြတ်ဆုံးနှလုံးသားရှိတဲ့လူတွေမှလုပ်နိုင်တယ်ဟုတ်ပြီနော်တအားလို့တခါတခါဆိုရင်တော့လူကအယုတ်ကျိုးပြတ်ဖြစ်တာပေါ့နော်ဒါပေမဲ့ကျွန်မလည်းလူပုံမှန်လူပုံမှန်ပါအဲ့ဒီလူပုံမှန်ခံပြီးတော့လုပ်တဲ့ကျွန်မအလုပ်တွေအကုန်လုံးအရာထင်းနေတယ်လူပင်မမေအယုတ်ကျိုးပြဖြစ်သွားတဲ့ပင်မဲ့လည်းပဲတနေ့လုံးကျမလုပ်ခဲ့တဲ့အလုပ်တွေကအကျိုးရှိတဲ့အလုပ်တွေဆိုရင်ကျမဟိုပင်မဲ့ခံနိုင်ပါတယ်တနေ့နေ့မှာကျမနောက်ဆုံးချိန်ရောက်ရင်စိတ်ပါ
ตัวไหนกูมาปาดอเดอเฉินหัวยาวเองไอ้ยาวยาวจะมาเล่าไหนนะฮะไอ้ยาเรามาที่จะมีดอกด้วยนี่ได้คุยเล่าไหนไหมเส้นทางนี่มาด้วยนี่ไหมไอ้เรื่องเฉินมาจะมาเจ้าหัวจะมาพยานด้วยไรได้ด้วยไรได้มาจะมาพามาหนังดำไม่ยากจ้ะ